Belgian Malinois မင်္ဂလာပါခင်ဗျာဒီနေ့တော့ကျွန်တော်တို့ခွေးမျိုးစိတ်တွေထဲမှာထူးခြားပြီးစွမ်းရည်မြင့်မားတဲ့ Belgian Malinois အကြောင်းပြောပြပေးမှာပါဒီခွေးလေးတွေဟာတစ္ဆာရှိမှုဉာဏ်ရည်ထက်မြက်မှုနဲ့အလုပ်လုပ်နိုင်စွမ်းအတွက်နာမည်ကြီးပါတယ်ဒါဆိုသူတို့ရဲ့ထူးခြားချက်တွေကိုတစ်ခုချင်းလေ့လာကြည့်ရအောင်မူလစစ်မြင့်တဲ့သမိုင်း Belgian Malinois ဟာBelgian နိုင်ငံကမူလထွက်ရှိတဲ့ခွေးမျိုးစိတ်ဖြစ်ပြီး19ရာစုနောက်ပိုင်းမှာစတင်မွေးမြူခဲ့ပါတယ်ဒီခွေးတွေကိုအစပိုင်းမှာတိုးထိန်ခွေးဖြစ်အသုံးပြုခဲ့ပေမဲ့သူတို့ရဲ့ဉာဏ်ရည်နဲ့စွမ်းအားကြောင့်နောက်ပိုင်းမှာရဲခွေးစစ်ခွေးနဲ့ကယ်ဆယ်ရေးခွေးအဖြစ်တွင်ကြဲအသုံးပြုလာခဲ့ပါတယ်သူတို့ရဲ့မျိုးစိတ်နာမည်က Belgian နိုင်ငံကမလိုင်းမျိုးကနေဆင်းသက်လာတာပါပုံမှန်တွင်ဖြင့်Belgian Malinois ဟာအလတ်စားကိုယ်ထည်နဲ့တန်မာပြီးတွက်လက်တဲ့ခွေးမျိုးစိတ်ဖြစ်ပါတယ်။သူတို့ရဲ့အမြင့်ဟာပုံမှန်အားဖြင့်လက်မ22လက်မကနေ26လက်မအထိရှိပြီးကိုယ်လေးချိန်ကတော့40ကနေ80ပေါင်လောက်အထိရှိပါတယ်။သူတို့ရဲ့အမွှေးအမြင့်ဟာတိုနဲ့ချုံမှုပြီးအယောင်ကတော့အညိုဖြော့ဒါမှမဟုတ်မဟော်ဂနီအယောင်မျိုးစုံဖြစ်ပြီးမျက်နှာမှာအနက်ရောင်မျက်နှာဖုံးပုံစံအမှတ်သားရှိတာကိုတွေ့ရမှာပါ။ဆက်ရိုက်လက္ခဏာနဲ့အပြုအမူBelgian Malinois ဟာအလွန်ဉာဏ်ရည်ထက်မြက်ပြီးတစ္ဆာရှိတဲ့ခွေးမျိုးစိတ်ဖြစ်ပါတယ်။သူတို့ဟာအလုပ်လုပ်ရတာကိုနှစ်သက်ပြီးစွမ်းရည်အဆင့်မြင့်မာတဲ့အတွက်နေ့စဉ်လေ့ကျင့်ခန်းလုပ်ဖို့လိုအပ်ပါတယ်။ဒီခွေးတွေဟာသူတို့ရဲ့ပိုင်ရှင်နဲ့အလွန်ရင်းနှီးပြီးမိသားစုကိုကာကွယ်ပေးတတ်ပါတယ်။ဒါပေမဲ့တစိမ့်တွေနဲ့ဆက်ဆံရမှာတတိရှိပြီးအနှဲငယ်တန်တရားဖြစ်တတ်တဲ့သဘာဝရှိပါတယ်။ဒါကြောင့်ငယ်ရွယ်စဉ်ကတည်းကလူမှုဆက်ဆံရေးတင်နန်းတွေပေးဖို့အရေးကြီးပါတယ်။အသုံးပြုမှုနဲ့အလုပ်လုပ်နိုင်စွမ်းBelgian Malinois ဟာသူတို့ရဲ့ဉာဏ်ရည်ထက်မြက်မှုအနံ့ခံနိုင်စွမ်းနဲ့လျင်မြန်တဲ့တုံ့ပြန်မှုကြောင့်ရဲတပ်ဖွဲ့စစ်တပ်နဲ့ရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေမှာတွင်ကျယ်အသုံးပြုကြပါတယ်။ဥပမာမူရစ်ဆေးရှာဖွေမှုဘုံရှာဖွေမှုလူရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေမှာသူတို့ရဲ့စွမ်းရည်ကထူးချွန်ပါတယ်။ဒါအပြင်အိမ်မွေးခွေးဖြစ်လဲလေ့ကျင့်ပေးမယ်ဆိုရင်တစ္ဆာရှိတဲ့မိသားစုဝင်တဦးဖြစ်လာနိုင်ပါတယ်။ပြုစုစောင့်ရှောက်မှုအကြံပြုချက်များလေ့ကျင့်ခန်း Belgian Malinois ဟာစွမ်းအင်မြင့်မားတဲ့ခွေးဖြစ်လို့နေ့စဉ်ပြေးလွှားလေ့ကျင့်ခန်းဂိမ်းကစားတာဒါမှမဟုတ်အလုပ်ပေးလှုပ်ဆောင်တာမျိုးလိုအပ်ပါတယ်။သင်တန်းပေးမှုသူတို့ရဲ့ဉာဏ်ရည်ကြောင့်လေ့ကျင့်သင်ကြားမှုကိုလျင်မြန်စွာလက်ခံနိုင်ပေမဲ့ခိုင်မာတဲ့ခေါင်းဆောင်မှုလိုအပ်ပါတယ်။ကျန်းမာရေးသူတို့ဟာရေဘူးရအားဖြင့်ကျန်းမာတဲ့မျိုးစိတ်ဖြစ်ပေမဲ့တင်ပစုံရိုးပြဿနာဒါမှမဟုတ်မျက်စိဆိုင်ရာပြဿနာတွေကိုသတိထားပြီးပုံမှန်ဆေးကုဆရာဝန်ထံစစ်ဆေးဖို့လိုအပ်ပါတယ်။အာဟာရသူတို့ရဲ့စွမ်းအင်အဆင့်နဲ့လိုက်ရောညီထွေဖြစ်မဲ့အာဟာရတက်ပြေဝတဲ့အစားအစာတွေပေးဖို့လိုပါတယ်။ Belgian Malinois ကတင့်အတွက်တင့်တော်သလားအိမ်မွေးခွေးအဖြစ်အံ့ဩဖွယ်ကောင်းပေမဲ့လူတိုင်းအတွက်တော့မတင့်တော်ပါဘူး။သူတို့ဟာအချိန်ပေးပြီးလေ့ကျင့်ပေးနိုင်မဲ့တက်ကြွတဲ့လူနေမှုပုံစံရှိတဲ့ပိုင်ရှင်တွေအတွက်အကောင်းဆုံးဖြစ်ပါတယ်။အကယ်၍သင်ဟာလှုပ်ရှားမှုနည်းတဲ့ဘဝနေထိုင်မှုရှိသူဆိုရင်တော့ဒီမျိုးစိတ်ကိုမွေးမြူဖို့ပြန်စဉ်းစားသင့်ပါတယ်။နီကုန်းချုပ်Belgian Malinois ဟာဉာဏ်ရည်ထက်မြက်မှုတစ္ဆာရှိမှုနဲ့အလုပ်လုပ်နိုင်စွမ်းရှိတဲ့ထူးခြားတဲ့ခွေးမျိုးစိတ်တစ်ခုပါသူတို့ကိုတင့်လျော်တဲ့ဂရုစိုက်မှုလေ့ကျင့်မှုနဲ့ချစ်ခင်မှုပေးမယ်ဆိုရင်သူတို့ဟာတင်းဘဝရဲ့အကောင်းဆုံးအဖို့တဦးဖြစ်လာမှာပါကျေးဇူးတင်ပါတယ်ခင်ဗျာBelgian Malinoisအကြောင်းသိလိုတာရှိရင်မေးမြန်းခဲ့နိုင်ပါတယ်